ခုခန္ဓာဉာဏ်တို့ပါဠိဉာဏ်တို့ဝလိဉာဏ်တို့ဆိုရရင်ညက်ပြက်ပြောတယ်။သွားရီတိုးနေပြီ၊ခရီးရီမရီရီတော့နေပြီ၊တပင်နေရှူးနေပြီလို့ဆိုတာညက်ပြက်။ပြောလို့ဗျာလူဟောတာလားတရားဟောတာလား။တရားဟောတာဗျာ။အဲ့ဒါကိုအဲ့လောက်ကလေးကိုနှလုံးသွင်းပြီးတော့မထားကြရဘူး။တော်တော်မှားတာ။အဲ့ဒါလေးကိုပြုလို့တရားဓမ္မတော်လည်းပဲသိသိခါကြလေးပေါ်နေတာနဲ့မို့လို့ပြန်ပြီးရဲ့လို့မှတ်ပါတယ်။ပြန်ပြန်ပြီးကြအောင်။သူတို့ကလူကြောင်းဟောတာလားတရားကြောင်းဟောတာလား။တရားဟောတာနော်။အဲ့ဒါလေးသိသိခါကြလေးလို့ပါဗျာ။တရားဟောတာဆိုတော့သူကလူမပြောဘူးကြည့်။လူကဘာမှမပြောဘူး။ဒီကိစ္စကသွားပြီးပြောတာလည်းမပြောဘူး။ဟာရိကိုင်းတာလည်းမပြောဘူး၊နားရိခိုင်းတာလည်းမပြောဘူး၊သဘင်းနဲ့ကြည့်တာလည်းမပြောဘူး။အဲ့ဒါပြောရင်လူပြောတာပဲ။သူကဘာပြောတယ်လဲဆိုတော့သူတရားကြီးပြော။တရားကြီးဆိုတာကဒါကလည်းတော့အခုဒီနေ့သင်ကြားခဲ့ကြတဲ့မဆိုင်ပါဘူးလို့သူပြောနေတာ။တရားကြီးဆိုတာပါရီကဲလို့ဆိုတဲ့ခါကျတော့သောင်းကပြောတဲ့အထက်မှာပါတဲ့အကဲကပဲလို့ဆိုရဲအခက်ခံရတဲ့အရာအကဲနော်အကဲကမှာအခက်ခံရတဲ့အရာတွေလေအကဲဆိုတာကဲနေတဲ့အရာလေးကိုခေါ်ရမှာပဲနော်ကဲဆိုတာတော့ကဲတယ်ဆိုတာကရိယာပဲဟာလို့အဲ့ဒါလေးကိုကြည့်ရအားလေးနဲ့လိုက်တဲ့အခါကျတော့ဉာဏ်တရားလို့ဖြစ်သွားဥမာကတယ်ဆိုတာကရိယာတရားလို့အဲ့ဒီကရယ်လို့ဆိုရအောင်ရှင်းရတယ်တော့အလေးထည့်လိုက်မယ်ဆိုတော့နော်အကလို့ဆိုရင်အကဆိုတာကျတော့ဉာဏ်ဖြစ်ပါကရိယာမဟုတ်တော့ကတာကကတယ်ဆိုတာကကရိယာအကကဉာဏ်ကားတယ်ဆိုတာကကရိယာအကလို့ဆိုတာကျတော့အော်သမင်းတို့ဘာလို့ဖြစ်တာလဲ။အော်မဟုတ်ဘူးဘာလို့ဖြစ်တာလဲ။အသာအသာကလားနာရ။အဲ့တော့သူတို့ကတော့အကဲလို့ဆိုတာကဲတယ်ဆိုတဲ့ကိရိယာကိုပြောတယ်ကဲတယ်ဆိုတဲ့ကိရိယာပါညောနာပြောတာ။ခုနလည်းပြောပြောကဲတယ်ဆိုတာညောနာလို့ပြောညောနယ်လို့ဆိုတာကညုံပြီးညုံတာကဥပမာလွန်ပြီးလောက်တဲ့သူတို့လွန်နိုင်တဲ့ကိုညော့ပြီးလောက်တာပိုပြီးလောက်တာညော့လို့ရင်လည်းလွန်တာပဲပိုလို့ရင်လည်းလွန်တာပဲအဲ့ဒီလိုညော့တာနဲ့ပိုတာကိုကဲတယ်ပြောတာညော့လို့ရင်လည်းကဲတယ်ပိုလို့ရင်လည်းကဲတယ်ဒီလိုမျိုးပြောတာအဲ့ဒီကဲတဲ့ဟာကိုပြောသွားလို့ခတ်ကြတယ်ခင်ဗျာအကဲဒီအကဲကိုပြောသွားတာယူကြည့်ဒီအကဲကိုကျွတ်သွားပြီလေယူကြည့်ပါတော့ဒီအကဲကိုကျွတ်လို့လေဘုရားနေနေတာကာဟောတာဒီအကဲကလူမဟုတ်ဘူးညတရားဓမ္မကိုပါတယ်ကဲတယ်ဆိုတာလူရဲ့အမှုဟုတ်တယ်ဟာလူတော့ကဲလိုက်တယ်လူတော့ကဲလိုက်တယ်မလို့လေအဲ့ဒါလေခင်ဗျားတို့သင်ကြားရအောင်လို့ဦးနိုင်ငံလောက်ကိုပြန်ရောက်ပါလိမ့်မယ်။နော်။အဲဒီလိုလာတော့ရင်ခုနအကဲခတ်တယ်လို့ဒီနေ့ပြောပြောခဲ့တယ်နော်။ဒုရယာကံတွေကိုကြည့်တယ်ဆိုတော့ဒီကံတွေဘယ်လိုဖြစ်တာတော့ဆိုတာမျိုးကိုဒီဓမ္မဆရာတွေကပြောရတယ်။ဒီကံတွေဘယ်လိုဖြစ်တာတော့လို့ပြောလိုက်ခဲ့တော့ဒီကံတွေဟာသူ့ဟာကိုဖြစ်တာပေါ့။ဒီကံတွေရာလူတွေပေါ်မှာဖြစ်တော့တယ်။ဥပမာလူအများကြီးဒီကိုရဲလုံးလာရောလားလုံးပြီဆိုရင်အကဲဖြစ်မလားမဖြစ်ဘူးလားဖြစ်ပြီလေဒီအကဲကိုသူ့သားကိုခတ်ကြည့်ရတယ်ဒီအကဲခတ်ကြည့်တော့ဒီကောင်ကောင်နယ်လို့တော့ပြီးတယ်အဲ့ဒီလုံးလာလူကပဲလုံးလိုက်တာလားသို့မဟုတ်သူ့ဘာသာသူပဲဖြစ်ပြီးရတာလားအစ်ဒီမတင်ရသေးဘူးအဲ့ဒါမတင်ရသေးတော့သူ့တို့ဘုရားတော့အဲ့လောက်ဆိုပြီးတော့အဲ့လူလုံးပြီးပြီမဟုတ်ဘူးလူနေပြီသူများကိုလိန်လိုက်မယ်ဆိုရင်အဲ့ဒီလိန်နေစရာတော့လွန်နေလွန်နေလွန်နေကဲတာတော့အကဲကမယ်လို့ဆိုရင်လိန်ဟာကိုသိအောင်လုပ်တာအကဲကမယ်
အဲ့ဒီအကဲဟာလူကလုပ်တာလားလို့အဲ့ဒါကြည့်တော့မသိတော့ဘူးလူရမသိတော့ဘူးအကျိုးဘုရားကြမသိတာလေလိင်နာကိုလူကလုပ်တာမဟုတ်ဘူးလေဘယ်လိုဆိုရင်လိင်နာသုမသာတူဖြစ်တာလားသုမသာတူဖြစ်တာလည်းမဟုတ်ဘူးဘယ်လိုဆိုရင်လိင်နာကိုသူများလုပ်စီလိုက်တာဘယ်လိုခိုင်းလိုက်တာသူများလုပ်ခိုင်းတာလည်းမဟုတ်ဘူးအော်အဲ့ဒီနေရာမှာကျုပ်တို့ဘုရားရဲ့နည်းနည်းချက်လေးပေါ်လာပြီပြောရအောင်နော်ကျုပ်တို့ဘုရားရဲ့နည်းနည်းချက်ကလူတယောက်ဟာလိန်နေလူတယောက်ပေါ့လူတယောက်ဟာလူတယောက်ကိုလိန်နေလို့ဆိုရင်အဲ့ဒီလိန်ကကဲတာဖြစ်တယ်ကဲတာကိုသူသိရောနာကိုသိရောလိန်ကရောနာပဲလို့သိဒါပဲသိပြီးတဲ့တရားမှာပါဆိုဒီလိန်ကလူကလုတာလားကျုပ်ကလူကလုတာလို့ထင်တယ်ကျုပ်တို့သာမန်လူတွေကအာလူလိမ့်လိုက်တာပဲဒီလိမ့်တာလူကလောက်တာပေါ့အာလုံးပဲကျလို့မြင်ရဘူးလားမြင်ရတယ်ကဲလူယောက်ကခိုးပြီသွားတော့ခိုးပြီဆိုရင်ခိုးတယ်ကြောင်မကဲရတော့တာပဲခိုးတယ်ကြောင်မယုံဘူးလားဗျာအဲယုံပြီဆိုရင်ဒါအကဲဖြစ်ပြီပေါ့နော်ဒီအကဲကိုသိရပါတယ်ခိုးတယ်ကမောင်းဘူးအဲ့အဲ့ခိုးတယ်လို့ဆိုတာမကောင်းဘူးပဲသိပြီတော့အဲ့ဒီခိုးတာဘယ်လိုလုပ်တာလဲအဲ့ခိုးလို့ဘယ်လိုလုပ်တာပေါ့ဟာလူတွေမသိကြတော့ဘူးလားကအဲ့ကောင်မဲကသူနဲ့ပြီးခိုးတယ်ဆိုရင်အဲ့ခိုးတယ်ဆိုတဲ့အကဲကိုဘယ်လိုလုပ်တာလဲလို့ဆိုရင်မောင်မဲပေါ့လို့ကဲအလွယ်တကူပဲမသိတော့ဘူးလားဗျာမောင်မဲပေါ့လို့တကယ်ကျလို့ရတာသိလို့မောင်မဲလောက်တာမဟုတ်ဘူးလေမောင်မဲလောက်တာမဟုတ်ဘူးလို့ဆိုတော့ဘယ်လိုဆိုရင်သူများလောက်တာမဟုတ်ပါဘူးသူများလောက်တာလည်းမဟုတ်ဘူးလို့ခင်ဗျားတို့ပြောတယ်ဘယ်လိုဆိုရင်ဒီခိုးတာဆိုတာကဒီလူကြီးကသူ့ဘာသာသူ့ကိုဖြစ်လာတာသူ့ဘာသာသူ့ဖြစ်လာတာကသူ့ဘာသာဖြစ်လာလည်းမဟုတ်ဘူးဒီခိုးတာသူ့ဘာသူ့ဖြစ်လာလည်းမဟုတ်ဘူးသူများလောက်တာလည်းမဟုတ်ဘူးကိုလောက်တာလည်းမဟုတ်ဘူးဆုံးချက်အဲဘယ်လိုဆိုရင်ဒီခိုးတာသင်ခါကြပါလေ။ဩအဲ့ဒါကိုသင်ကြကြပါ။သင်ကြကြတော့မှဆိုတော့မြတ်စွာဘုရားအဲ့မှာပြောနေတယ်ဆိုတော့သင်နေရ။အဲ့ဒီကနေအဲ့မှာပဲပြောနေလို့ဆက်သွားအောင်ပြန်လာဆိုတော့မြတ်စွာဘုရားရဲ့ခေါ်ကြားတယ်လို့ဆိုတဲ့သင်ကြားတယ်ဆိုတဲ့တရားဓမ္မကြီးဟာဘာကြောင့်လဲလူတင်တာမဟုတ်ဘူး။လူတော်မှာဖြစ်ပြီးနေတဲ့သဘောဓမ္မကြီးကိုဓမ္မတည်းလေးပြောပြတာဗျာ။ဥပါသိညာတွေဒီပေါ့ဗျာသိညာတွေကလူမှာပွေးပေါက်တယ်ဆိုရင်ပွေးပေါက်တာကိုဒီပွေးဘယ်လိုဖြစ်တာတော့ဒီပွေးဘယ်လိုပြောင်းတော့မှာတော့သူတို့ပြောင်းလို့ကြရလားမလို့ကြရလားလူမှာအခြားအနာတခုရောက်တယ်အခြားအနာတခုရောက်တယ်ဆိုရင်ဒီအခြားဟာဘယ်လိုဖြစ်တာတော့ဒီအခြားဟာကိုဘယ်လိုပြောင်းတော့မှာတော့လို့သိညာတွေပြောင်းမလို့လားဗျာသူတို့လူကိုကဲခတ်တာလားယောဂကိုကဲခတ်တာလားယောဂကိုခဲ့တာအဲသိကြတယ်ယောဂလို့ခေါ်တာရတော့လူကြည့်ဦးသိကြတယ်ယောဂကိုပဲကြောက်လို့ခေါ်တာလားလူကြောက်လို့ခေါ်တယ်လူကြောက်လို့လည်းဒီသိကြဘူးပေါ်မှာလို့ညာတော့သူ့ခေါ်လိုက်သေးသူ့ခေါ်လိုက်သေးလေလူကြောက်ကုန်ကြပြီတော့ဒီသိကြကိုသိခါမှာပါတော့ဒါအဲ့တော့သူတို့ကတော့သိကြကိုများလို့ကြည့်ကြပါအောင်သိကြလူကိုပဲမျက်မှောက်လို့လူမှာတဲ့ရောက်ပြီးတော့မင်းမူနေတဲ့ယောဂကိုမကောင်းကြိုက်တယ်ကောင်းကြိုက်တယ်သူမျက်စိကြီးနေမျက်စိကြီးနေယောဂမင်းမူနေဒီလိုတော့ခန်းနေရလိမ့်နေခန်းနေအဲ့ဒီလူမှာတဲ့ပြီးမင်းမူနေတဲ့ယောဂကိုပဲသိပြားပြီးတော့သူမြင်တော့ကြည့်တယ်သူသိပြီးကလာပြောင်းအောင်ပြင်းအောင်သူကုသနိုင်တယ်ဒါပဲသိပြားလူဘယ်မှာမလဲအဲ့တော့သိပြာလူကြောင့်လုပ်တဲ့သူဟုတ်ကလားဟုတ်ပါဘူး။အော်သိပြာလူကြောင့်လုပ်တဲ့သူမဟုတ်တယ်လို့သူတို့ပြောတယ်ပဲလူကြောင့်ပြောတဲ့သူဟုတ်ပါဘူး။အဲ့ဒါလေးကလည်းပဲတော်တော်သူကြီးခါကြမယ်ပြရမှာပေါ့ဗျာ။အဲ့တော့လူကြောင့်ပြောတဲ့သူမဟုတ်တော့ဘာကြောင့်ပြောတယ်လဲလို့ဆိုရင်တော့ဘာကြောင့်ပြောတဲ့သူလဲလို့ဆိုရင်တော့တရားကြောင့်ပြောတယ်။လူမှာတက်ဖြစ်နေတဲ့ကဲတယ်လို့ဆိုတဲ့တရားကဲတယ်လို့ဆိုတဲ့အားရ
대야리 ဒီကတော့ပြောင်းနေတယ်။အဲဒီပြောင်းတာကိုပဲနောက်ကပြောင်းစတဲ့ကြတော့နောက်တစ်ခါယူရည်ပြောင်း
เจ้ามันอยู่ได้เนี่ยแต่ก็ถ้าลงเมาขึ้นแล้วเราทุบได้ป่ะเนาะเจ้าช่วยเลยลูกอ๋ออยู่ก็ล่ะช่วยอยู่ก็ล่ะป่ะเนาะมาแล้วเจ้านั้นอยู่ได้เนี่ยคือเลยเจอจักเนาะเอ้าโหบาลีนี่เจอเลยนะเจอแล้วเจอแล้วเอ้าเราได้อย่างล่ะเนี่ยเอ้าได้อย่างเนี่ยคือเอ้าธรรมะเนี่ยอยู่ได้นี่อ่ะไอ้ธรรมะเนี่ยอยู่ได้นี่ก็คือသူတို့မြတ်စွာဘုရားကလူဟောတာမဟုတ်ဘူးနဲ့ဓမ္မဟောတာလေတော့လူညွန်ပြတာမဟုတ်ဘူးနဲ့ဓမ္မညွန်ပြတာဆိုတော့အဲ့ဓမ္မရဲ့တရားကိုသူတို့သိရဓမ္မတောင်းမှသူတို့ကပိဋိဒါကမသိသေးတော့ဓမ္မရဲ့တရားကြတော့တယ်အပိဒါမင်းနေရတယ်သူတို့ပြောရမှာပေါ့နော်နောက်တစ်ခါဓမ္မရဲ့မရဏကိုလည်းသိကြလူရဲ့မရဏကိုမသိရဘူးလူရဲ့မရဏကတော့ဘုရားသူတို့လည်းမသာရည်ညာဖို့ရဲ့ကားပဲသိတာပေါ့ဒါပြီးတဲ့အတွက်လည်းပဲသူတို့ကဖြစ်ကြပါမယ်ပေါ့အဲဒါကြီးတဲ့မရဏကိုသူ့အမေမရဏကျွားကလေးသူကအဲ့ဒီနေရာတွေတော့သူ့နေလို့လည်းပဲဦးတင်များတော့မသာတစ်ခေါက်ကြောင်းခေခေါက်ဆိုပြောတယ်။မဲကြောင်းခေခေါက်လောက်သွားတာတဲ့ကောင်မသာတစ်ခေါက်လောက်သွားတာကငါကိုရှိတယ်ဆိုတော့ဒါကားတကားရိုက်တယ်။ယာနီကံသွားရိုက်ကြသူတို့မာရဲ့။ယာနီကံသွားရိုက်ကြတဲ့အခါကျတော့ဘယ်တကယ်လောကောင်းနေနေရိုက်တာလဲကောင်းမှမလားပေါ့။အဲ့ဒီသူတို့ရဲ့ကျိုးကိုအိမ်အိမ်ဒီမှာရောက်တာပေါ့နော်။ရောက်တဲ့အခါကျတော့မိန်းမတွေကပြောတယ်ဆိုတော့ပါဘီလူမျိုးကြီးကြီးဟာဒီလာမခွင့်ဆမ်းပါနဲ့ဆိုတော့ပြောတယ်ခါးတယ်ကလားသူကလည်းအောင်မြင်မသွားချဘူးလို့ပြောရတယ်ဟုတ်တာပေါ့ခနာလောင်းတော်ကြီးတွေနဲ့ခနာကြတာတွေတော့ကိုယ့်အိမ်ထဲမှာယူရတဲ့စိန်ကတော့ဘယ်နမိတ်ကြီးတယ်လို့ပြင်မာတော့လဲပေါ့နော်အဲ့တော့သူကတော့လေဘာမှပြောမရပါဘူးလို့ပြောတာအဲ့ဒါဘာမှပြောမရဘူးပေါ့အဲ့တော့အဲ့ဒီမရဏလို့ဆိုတဲ့မသာကိုကြည့်အောင်မဟုတ်ဘူးအဲ့ဒါဗျာလူမရဏလားပြောတာမှာပေါ့လူကြောင့်ပြောတာမှာပေါ့လေလူမရဏပဲပြောပါမယ်ပေါ့ဆိုတော့ဗျာဓမ္မအကြောင်းပြောတာဆိုတာဓမ္မရဲ့မရဏကိုပြောတာဓမ္မရဲ့မရဏပြောတာကတော့အဲ့ဒီညာနေပြီးတော့ပြက်ကိုသွားပါဗျာစိတ်ကိုပြက်သွားပါဗျာပြင်းနေတယ်စိတ်ကိုပြက်သွားပြီးငါကကျမ်းနာနေတဲ့ဟာပြင်းရဲ့ကိုသွားပါဗျာငါကပြောချင်းကြည့်တာတိုးရဲ့ကိုသွားပါဗျာအဲ့လိုပြပြီးနောက်ဆုံးပြက်သွားထောက်ကြီးရဖို့မရဖြစ်ပြီလားအဲ့ဒီသိပြရတဲ့အကြောင်းရင်းဖြစ်တဲ့သိပြောတာသိပြောတာရဲ့အကြောင်းဖြစ်တဲ့ရုပ်ခဲ့ပြီးလုံခဲ့တဲ့ခံပေါ့လေကဲရတယ်အဲ့ဒီကဲရတယ်လို့လေးလားဖတ်ကဲလိုက်ခြင်းတော့တာပါပဲအဲ့ဒီကဲရလေးလားဖတ်ကဲလိုက်ခြင်းတော့တာပါပဲကဲခါတော့ကဲခြင်းတော့အဲ့ဒါသရမရဏဘုထာယวิริยานะอภิญญะโตอาตวานังตมุขะราอวิชชาสะบุญญะกิเนี่ยโหตาเนี่ยပြောတယ်ဗျာကြီးไอ้ตระมรณะလို့ဆိုတဲ့คุณน่ะပြောကြတယ်ธรรมရေจิตติမยาနေတော့လှည့်ပြောင်းသွားလို့ใหญ่သွားလို့ย่วยသွားလို့เปี้ยงသွားလို့ตุโลซุบิไอ้นี่แก้ด่า4မျိုးပဲเปลี่ยนลุขึ้นมาเด้ဘောရီသာသာလေးမပြောတာအဲတော့သူကတော့ဓမ္မနတ်ကလူရဲ့ဓမ္မနတ်မဟုတ်ဘူးဓမ္မရဲ့ဓမ္မနတ်ဓမ္မတော့မဘာဓမ္မတော့မဖြစ်ကဲတဲ့ဓမ္မဉာဏ်ဓမ္မပေါ့နော်ဉာဏ်ဓမ္မရဲ့ဓမ္မနတ်ကိုပြောတယ်ဒါတော့မပြောရသေးတာဖြစ်တဲ့အတွက်ဒါလေးချင်းဒီနည်းညာတော့မမေးသေးဘူးလို့လို့ပြောရတယ်နော်မမေးသေးဘူးသူတို့ချင်းတာလေးချင်းတော့သွားလို့ပြောတာတော့ကျေတော့ဝယ်ပြီးလို့ထုတ်ကြတော့ဗျာကိုးနိုင်တော့ထိုးတော့ဗျာနော်ကျုပ်ကမြောင်းသေးနော်ခင်ဗျားလည်းမြောင်းပါဦးအားနာလို့ပြောတာဟုတ်နော်ဘယ်အိတ်ကြောင်တော့လို့ဘာမေးလို့မလားဟုတ်သူကကျေမေးပါဒါအခိုက်မှာတော့တော့မရောက်သေးဘူးပေါ့လုတ်ရှင်နေလုတ်ရှင်နေလုတ်ရှင်နေဆိုတာဖြစ်နေပါတော့เนาะအဲဒါနေပြီးတော့လုတ်ရှင်တာကိုမခံနိုင်လာတဲ့အခါကျတော့လည်းလုတ်တယ်ဆိုတဲ့ကာမပထကံလမ်းပေါ်ကြီးရောက်လာတာပေါ့เนา
်ဟောတာကအာဟုလောကံဆိုရင်အာဟုလောကံမလို့ကုသိုလ်ကံဆိုရင်ကုသိုလ်ကံမလို့ကျင့်ကြရတယ်ပဲဖြစ်ဖြစ်ပုံညာကိရိယာလည်းပဲဆိုတာမျိုးဖြစ်ဖြစ်ဒါနာတိရဘာဝနာလို့ပါနော်ပုံညာကိရိယာဆိုတာသူကြိုက်တယ်နော်အကုန်လုံးသာမန်လိုလေးမျိုးပဲ။အဲခိုးတဲ့ဖြစ်ကိုဆက်ရရောက်တာဆိုရင်ဒီဆက်ရဖြစ်ဆက်ရရောက်တာဆိုရင်သေးတယ်လို့၊ကန်းတယ်လို့၊သူရတယ်လို့ဆိုတာမျိုးဆက်ရရောက်တာလည်းဆိုရင်ဘုံဖြစ်ဖြစ်အဲ့ဒီခါမှာကြမှာကံမရောက်ပါဘူးလို့ပြောပါတော့နော်။ဒါဒီကံကိုလုတ်ချင်တယ်လုတ်ချင်တယ်လုတ်ချင်တယ်ဖြစ်နေတော့အော်သိတာအဖြစ်ပဲပြောပါတော့နော်။ဒါလုတ်မှခံတယ်၊ဒါလုတ်တာကောင်းတယ်၊ဒါလုတ်တာကိုလည်းခံကြတယ်။အဲ့လိုမျိုးလိုမြင်နေတဲ့ဖြစ်ကိုသိတာအဖြစ်အဲအဲ့လိုမျိုးကိလေသာဖြစ်တာနေပြီးကလာခံမှတော့လောမှာပေါ့ဟာဟုတ်မှာတော့လောမှာပေါ့ဟာ ਨੇ ခါပြီးလုံးပါတော့နော်ဝိမုကံကိုပဲလုံးလုံးဘုမှုဘုမှုပဲလုံးလုံးအဲ့လိုမျိုးကာမပထမြောက်ပါလေခါကြမှာသူကံဖြစ်တော့ရောက်တယ်လို့ပြောမှာပါနော်ဒါကြောင့်ကိလေသာဝုတ်ရဲလို့ခါကာမဝုတ်ရဲလို့ခါဖြစ်တယ်လို့ပြောပါတယ်နော်အဲဒါလေးကတော့ဒီမှာနိုင်ကြရပြင်းပြတော့မယ်။ဒါဘုံဘက်ပြင်လိုက်တယ်လို့ပြောပါမှာ။အဲလိုဒီမှာပြလာ။အဲနောက်တော့ပြည်ရမရှိရတော့ဘူးပြင်တော့ကြပါလို့ပြင်နော်။သိပြင်မှတော့ရအောင်မယ်။နောက်ဆိုရင်ငန်းခွန်တော့ပလာရင်တော့ပြင်သွားတော့မယ်။အာဇုနေခေါ်ရပါ။အာ